မင်္ဂလာပါမြန်မာ data science မှာကျူစုပါတယ်ကျွန်တော်တို့တင်ဆက်နေတဲ့ statistics of data science series မှာ hypothesis testing အပိုင်းကိုအသေးစိတ်လေ့လာနေတာဖြစ်ပါတယ်ဒီသင်ခန်းစာဟာကျွန်တော် mini series ပုံစံမျိုးနဲ့ခွဲထုတ်ပြီးလေ့လာမယ်ဆိုရင်လည်းလေ့လာလို့ရတဲ့အပိုင်းဖြစ်ပါတယ်ကျွန်တော်တို့အချိန်အားဖြင့်2လကြော်လောက်အထိကြာနိုင်ပါတယ်เนาะဒီသင်ခန်းစာကိုမဟာရန်တက်ရောက်နေသူတွေ thesis တွေ research တွေเนาะလုပ်ကင်ဖို့လိုအပ်တဲ့သူတွေအနေနဲ့ hypothesis testing ဘယ်လိုမျိုးပြုလုပ်ရမလဲဆိုရင်လက်တွေ့ပြုလုပ်နိုင်အောင်ကျွန်တော်ရည်ရွယ်ပြီးတော့တင်ဆက်နေတာဖြစ်ပါတယ်ဒီအတွက်ကျွန်တော်လေ့လာနေတဲ့အပိုင်းမှာစီးရင်ပညာရက်ကเนาะ technical terms တွေနည်းပညာအခေါ်အဝေါ်အသုံးဆွဲတွေအမြောက်အများပါဝင်ပြီးသင်ကြားတွက်ချက်မှုအပိုင်းနဲ့ပါဝင်တာဖြစ်ပါတယ်ဒီနေ့လေ့လာမယ့်အကြောင်းအရာကတော့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာရဲ့အဆက်ဖြစ်တဲ့ acceptance နဲ့ rejection region တွေအကြောင်းကိုเนาะ region လို့လည်းခေါ်တယ်တချို့မှာ zone လို့လည်းခေါ်တယ်အဲ့ဒီအကြောင်းကိုကျွန်တော်တို့ဆက်လက်လေ့လာမှာဖြစ်ပါတယ်။ကောင်းပါပြီပထမဆုံးကျွန်တော်တို့ရည်ရွယ်ချက်ကိုကြည့်မယ်ဆိုရင်ဒီနေ့ရည်ရွယ်ချက်ကခုနတင်ပြခဲ့တဲ့အတိုင်းเนาะ acceptance နဲ့ rejection region zone ဘာလဲဆိုတာကိုပုံမှုသဘောပေါက်ဖို့ကျွန်တော်ရည်ရွယ်ပါတယ်။ဒါအပြင်ကျွန်တော်တို့ critical value of z ဘယ်လိုရှာရမလဲเนาะတင်ပြခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့လည်းကျွန်တော်95% confidence level မှာ critical value of z ကိုရှာဖွေဖို့ပြီးခဲ့တဲ့သင်ခန်းစာမှာတင်ပြခဲ့တာပါ။ဒီနေ့ကျွန်တော်တို့99% confidence level မှာ critical value of z ကိုရှာဖွေပါမယ်ပြီးသွားရင်အဲ့ဒီ critical value of z နဲ့ကျွန်တော်တို့လေ့လာနေတဲ့ဥပမာဖြစ်တဲ့ main ကလေးတွေရဲ့ကိုယ်လေးချိန်ဟာပေါင်း100အောက်မှာရှိနိုင်တယ်ဆိုတော့ null hypothesis ကို reject လုပ်နိုင်မလုပ်နိုင် compare လုပ်ကြည့်ပါမယ်เนาะဆိုတော့ဒီလိုအဓိကလောက်ရတဲ့ရွေးချက်ကကျွန်တော်အမှန်တိုင်းပြောရရင်ဒီ confidence level ကိုကစားလိုက်တာပါ95% confidence ကနေကျွန်တော်တို့99% အထိကျွန်တော်နည်းနည်းတင်ပြီးတော့လေ့လာကြည့်ပါမယ်ဆိုတော့ဒီ slide ဟာကျွန်တော်ပြီးခဲ့တဲ့သင်ခန်းစာ slide ဖြစ်ပါတယ်ကျွန်တော်တို့လေ့လာနေတဲ့ main ကလေးတွေရဲ့ကိုယ်လေးတွေဒီဟလာ null hypothesis ဖြစ်တဲ့ main ကလေးတွေရဲ့ကိုယ်လေးတွေဒီ100ထက်နည်းတယ်ဆိုတော့ null hypothesis ကို reject လုပ်နိုင်ခဲ့ပါတယ်เนาะပြီးခဲ့တဲ့သင်ခန်းစာမှာဆိုရင်ကျွန်တော် reject လုပ်နိုင်ခဲ့ပါတယ်ဘာကြောင့် reject လုပ်နိုင်လဲဆိုရင်ကျွန်တော်တို့ရဲ့ z score ဒီ 1.8 ဖြစ်ပြီးတော့ c critical ဒီ 1.6 ဖြစ်လို့ပါဆိုတော့ကျွန်တော်ဒီ z score တန်ဖိုး 1.88 ဒီ 1.9 လောက်ရှိပါတယ်တခါ z critical ဒီ 1.6 ဆိုတော့ 1.5 တဲ့နည်းနည်းလေးကြီးမှာဖြစ်ပါတယ်เนาะဆိုတော့ဒီ region ဖြစ်ပါတယ်เนาะဒီ region မှာကျွန်တော်တို့ရဲ့ z score ကျရောက်တဲ့အပေါ်မှာကျွန်တော်တို့ဒီ null hypothesis ကို reject လုပ်နိုင်ခဲ့ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ z score ဒီ c critical ဒီတန်ဖိုးထက်ကြီးတဲ့အတွက်เนาะဒီမှာကြီးတဲ့အတွက်ကျွန်တော်တို့ rejection zone ထဲမှာကျရောက်တယ်အဲ့ဒီအတွက်ကျွန်တော်တို့ null hypothesis ကို reject လုပ်ခဲ့ပါတယ်တကယ်ပြီးကျွန်တော်တို့ရဲ့ z score ဒီ zone ထဲမှာမကျရောက်ခဲ့ဘူးเนาะကျွန်တော်တို့ရဲ့ c critical တန်ဖိုးထက်ငယ်တဲ့ဒီဘက်အပိုင်းမှာကျရောက်ခဲ့မယ်ဆိုရင်ကျွန်တော်တို့ null hypothesis ကို reject လုပ်တာမအောင်မြင်ခဲ့ဘူးလို့လက်ခံရမှာဖြစ်ပါတယ်အခုဒီနေ့သင်ခန်းစာမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီ c critical တန်ဖိုးဒီကျွန်တော်ဒီမှာမှတ်ချက်ပေးထားပါတယ်เนาะဒီ c critical တန်ဖိုးဒီ95% เนาะ confidence level one till test အတွက်95% confidence level ပေါ်မှာမူတည်ပြီးတွက်ထုတ်ထားတယ်တန်ဖိုးဖြစ်ပါတယ်เนาะ c critical ရဲ့တန်ဖိုးဒီကိုယ့်ရဲ့ confidence level ပေါ်မှာမူတည်ပြီးပြောင်းလဲပါမယ်เนาะအဲ့လိုပြောင်းလဲလာတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့တွက်ထုတ်ထားတဲ့ c score နဲ့နှိုင်းယှဉ်မယ်ဆိုရင်ကျွန်တော်တို့ကောက်ချက်ချမယ် null hypothesis ကို reject လုပ်မှုအောင်မြင်လားမအောင်မြင်ဘူးလားဆိုတဲ့ဆုံးဖြတ်ချက်ဟာလေပြောင်းလဲမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ z score ကတော့ပြောင်းမှာမဟုတ်ပါဘူးဒါဘာကြောင့်လဲဆိုတော့ကျွန်တော် z score ဒီ data set ကနေရရှိတဲ့တန်ဖိုးဖြစ်ပါတယ်သို့ပေမဲ့လည်းကျွန်တော်တို့ရဲ့ confidence level ဒီပြောင်းလဲမှုရှိနိုင်ပါတယ်ဒါဟာကျွန်တော်တို့ပုံမှန်သဘောမျိုးနဲ့เนาะစဉ်းစားကြည့်မယ်ဆိုရင်လည်းသဘောပေါက်လို့လွယ်ကူပါတယ်အကယ်လို့များเนาะကျွန်တော်တို့ရဲ့ဒီ z critical တန်ဖိုးဒီ 1.6 ဒီဘက်နားမှာမဟုတ်ဘဲနဲ့ဒီနားလောက်မှာများကြာရောက်ခဲ့မယ်ဆိုရင်ဒီ z တန်ဖိုးဒီကျွန်တော်တို့ z score တန်ဖိုးဒီကျွန်တော်တို့ rejection zone နဲ့ကနေလွတ်ကင်းသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ null hypothesis ကို reject လုပ်ခြင်းအောင်မြင်မှာမဟုတ်ပါဘူးเนาะဒီလိုပုံစံမျိုးကျွန်တော်တို့စဉ်းစားကြည့်မယ်ဆိုရင်လေဒါမှန်ကန်တဲ့စဉ်းစားမှုဖြစ်ပါတယ်ဒီသဘောတရားကိုပုံမှုရှင်းလင်းအောင်ဆက်လက်လေ့လာပါမယ်ကောင်းပါပြီကျွန်တော်95% confidence interval ဘယ်လိုတွက်ရမလဲ two-tail test မှာတင်ပြပြီးဖြစ်ပါတယ်အဲ့တော့90% နဲ့ထုံးနည်း၎င်းဖြစ်ပါတယ်ခက်ခဲမှုမရှိပါဘူးအဓိကကျွန်တော်သတိထားမှာဒါဒီ two-tail test ဖြစ်တဲ့အတွက် alpha value ဒီ99% confidence ဆိုရင်ကျွန်တော်တို့ 0.01 ပေးပါတယ်เนาะ two-tail ဖြစ်တဲ့အတွက်ကျွန်တော်2နဲ့စားရပါတယ်အဲ့ဒီအတွက် 0.005 လို့ရရှိပါတယ်เนาะဒါဒီ tail area ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ central area ဒီ 0.99 ဖြစ်ပါတယ် two-tail ဖြစ်တဲ့အတွက်ဟိုဘက်ကဒီဘက်ကကျွန်တော်တို့ tail နှစ်ခုလုံးပါဝင်မှာဖြစ်ပါတယ်ဆိုတော့ critical probability ကိုယူမယ်ဆိုရင်
ကျွန်တော်တို့ရဲ့ central area သည်1 minus tail area ဖြစ်တဲ့အတွက်เนาะ1 minus tail area ဖြစ်တဲ့အတွက် 0.995 လို့ရရှိမှာဖြစ်ပါတယ်အခုကျွန်တော်ဘာလုပ်ရမလဲဆိုရင်အဲ့ဒီ 0.995 ကို C table မှာတွားရောက်ပြီးတော့သူနဲ့ associate ဖြစ်တဲ့ C value ကိုကျွန်တော်တို့ရယူအောင်မှာဖြစ်ပါတယ်ဒါဆိုရင်ဒီတန်ဖိုးဒီ critical value of C လို့ကျွန်တော်တို့ခေါ်ပါတယ်ကျွန်တော်စိတ်ဝင်စားတဲ့တန်ဖိုးဒီ 0.995 ဖြစ်ပါတယ်995ဆိုတော့ဒီ9949နဲ့51เนาะဒီနှစ်ခုမှာရှိမယ်တန်ဖိုးဖြစ်ပါတယ်အဲ့တော့ဒီဘက် row မှာကြည့်ရင်ကျွန်တော်တို့ 2.5 เนาะဒီဘက်မှာကြည့်ရင် 2.578 လောက်ရှိပါတယ်เนาะဆိုတော့ကျွန်တော်2.58လို့ယူလို့ရပါတယ်ဒါဒီကျွန်တော်တို့ရဲ့ 0.995 တန်ဖိုးနဲ့ associate ဖြစ်တဲ့ C critical တန်ဖိုးဖြစ်ပါတယ်ထို့စံတိုင်းကျွန်တော်99% confidence level မှာ two-tail test ပြုလုပ်တော့မယ်ဆိုရင်ကျွန်တော်တို့ရဲ့ C critical value ဒီ 2.58 ဖြစ်ပါတယ်เนาะ2.58 ဖြစ်ပါတယ် C critical value က 2.58 ဖြစ်ပါတယ်ကောင်းပါပြီအကယ်၍ကျွန်တော်တို့ 99% confidence one tail အတွက်ဘယ်လောက်ရှိလဲတွက်ထုတ်ပါမယ်ဒါဆိုရင် alpha value ဒီ 0.01 ဖြစ်ပါတယ် one tail ဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့နှစ်နဲ့စားစရာမလိုပါဘူးเนาะအဲ့ဒီအတွက် central area ဒီ 0.99 ကျွန်တော်တို့ tail area ဒီ 0.01 ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘက်တစ်ချက်ထဲကိုပဲเนาะဒီဘက်တစ်ပိုင်းထဲကိုပဲစိတ်ဝင်စားတာဖြစ်ပါတယ် critical probability ကိုလို့ချင်းကျွန်တော်တို့စုစုပေါင်း area under the curve 1နဲ့ tail area ကိုနှုတ်ပေးရမှာဖြစ်ပါတယ်အဲ့ဒီတော့1 minus 0.01 ဆိုရင်ကျွန်တော် 0.99 ရပါတယ်အခုကျွန်တော်ဘာလုပ်ရမလဲဆိုရင်ဒီ 0.99 ကို C tables မှာတော့ပြီးရင်သူနဲ့ associate ဖြစ်တဲ့ဟာလားသူရဲ့ C တန်ဖိုးကိုကျွန်တော်တို့ဆွဲထုတ်ရမှာဖြစ်ပါတယ်အဲ့ဒီတန်ဖိုးဒီကျွန်တော်တို့ရဲ့ critical value of C for 99% confident interval for one tail test ဖြစ်ပါတယ်ကျွန်တော်စိတ်ဝင်စားတဲ့နံပါတ်က 0.99 ဖြစ်ပါတယ်เนาะဒီနံပါတ်ကိုရှာပါမယ်အနည်းဆက်ဆုံးကျွန်တော်ဒီတန်ဖိုးရပါတယ်เนาะ0.99 နဲ့အနည်းဆက်ဆုံးဒီတန်ဖိုးဖြစ်ပါတယ်ဆိုတော့ 2.3 ရဲ့တခါဒီဘက်က3ရဲ့ဆိုတော့ကျွန်တော် 2.33 လို့ရရှိမှာဖြစ်ပါတယ်ဒါဒီ C critical တန်ဖိုးဖြစ်ပါတယ်ဘယ်သူရဲ့ C critical တန်ဖိုးလဲဆိုရင် 99% one tail test မှာဖြစ်ပါတယ်ဆိုတော့ဒီကုန်းချုပ်ကြည့်မယ်ဆိုရင်ကျွန်တော်တို့ one tail test မှာဆိုရင်ဟလားသူရဲ့ critical value of C ဒီ 2.33 ဆိုတော့ standard deviation နဲ့ 2.33 ဒီနားလောက်မှာရှိမှာပေါ့ဒါဒီ critical value of C ဖြစ်ပါတယ်เนาะဒါဆိုရင်ဒီ zone ကိုကျွန်တော်တို့ဘယ်လိုခေါ်လဲဒီအပိုင်းလေးကို rejection zone လို့ခေါ်ပါတယ်เนาะ rejection zone လို့ခေါ်ပါတယ် critical value 2.33 ဖြစ်ပါတယ်ဒါဟာ one tail test အတွက်ဖြစ်ပါတယ်ကောင်းပါပြီအခုကျွန်တော်တို့ C critical value 95% confidence level one tail test เนาะအဲ့ဒီတော့ကျွန်တော်တို့ C critical valueဒီ 1.6 ရခဲ့တယ်အဲ့ဒီအတွက်ကျွန်တော်တို့ C score ဒီ C critical တဲ့ကြီးသွားတဲ့အတွက် null hypothesis ကိုကျွန်တော်တို့အောင်မြင်သွား reject လုပ်ခဲ့ပါတယ်เนาะဒါကိုပြန်ပြီး recall လုပ်ပါเนาะအခုကျွန်တော်တို့ confidence level ကိုနည်းနည်းတင်ပါမယ်เนาะအဲ့လိုတင်ပြီဆိုရင် C critical တန်ဖိုးဒီပြောင်းလဲမှာဖြစ်ပါတယ်အဲ့ဒီလိုပြောင်းလဲလာတဲ့ပုံမှာကျွန်တော်တို့ရဲ့ null hypothesis ကို reject လုပ်နိုင်လားမလုပ်နိုင်လားပြန်လဲစမ်းစစ်ပါမယ်ဒီနေ့သင်ခန်းစာမှာကျွန်တော်တွက်ထုတ်လိုက်တဲ့ C critical value based on 99% confidence level เนาะ confidence level 99ထိကျွန်တော်တို့တင်လိုက်မယ် one tail test တန်ဖိုးဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်တို့ C critical တန်ဖိုးဒီ 2.33 လို့ရပါတယ်ကျွန်တော်ဒီမှာဆွဲမယ်ဆိုရင်ဒါဒီ 2.33 ဆိုတော့ဒီနားလောက်မှာရှိနိုင်ပါတယ်เนาะဆိုတော့ဒါဒီကျွန်တော်တို့ရဲ့ C critical ဖြစ်ပါတယ်ကျွန်တော်တို့ရဲ့ C score ကတော့ 1.885 ဖြစ်ပါတယ်ဆိုတော့ဒီနားလောက်မှာရှိပါမယ်เนาะဒါဒီကျွန်တော်တို့ရဲ့ C score ဖြစ်ပါတယ်ဆိုတော့အခုဒီမှာကြည့်လိုက်မယ်ဆိုရင်ရှင်းပါတယ်ကျွန်တော်တို့ရဲ့ဒီ C score တန်ဖိုးဒီ rejection region ထဲမှာမကျရောက်ပါဘူးเนาะအဲ့ဒီအတွက်ကျွန်တော်တို့ဒီ null hypothesis ကို reject လုပ်ဖို့မအောင်မြင်ခဲ့ပါဘူးเนาะဒီချက်ကိုရွေးချယ်အောင်ဖြစ်ပါတယ်ကဏ္ဍနှစ်ခုကိုနှိုင်းယှဉ်ပြီးစုံဖြတ်ချက်ချမယ်ဆိုရင်လေကျွန်တော်တို့ရဲ့ C score ဒီเนาะ
885ဖြစ်ပြီးတော့ C critical တန်ဖိုးဒီမြင့်လာတာကိုသတိပြုရမှာဖြစ်ပါတယ်เนาะ 2.33 ဖြစ်သွားပါတယ်ဘာကြောင့် C critical တန်ဖိုးမြင့်သွားလဲကျွန်တော်တို့ confidence level ကိုတင်လိုက်လို့ဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့ reject လုပ်နိုင်တဲ့အစိတ်အပိုင်းနည်းသွားပါတယ်ဆိုလိုချင်တာက reject လုပ်ဖို့အတွက်ကျွန်တော်တို့အခွင့်အလမ်းနည်းပါသွားပါတယ်เนาะဒါသဘာဝကျပါတယ်ကျွန်တော်တို့ယုံကြည်ချက်ကိုမြင့်လိုက်မယ်ဆိုရင်တေချာမှုအပိုင်းမှာလည်းနည်းနည်းကျသွားတာမျိုးရှိပါတယ်เนาะဒီလိုဆိုရင်ကိုယ်မှရှိတဲ့ Z score နဲ့ဟလားမတူညီကွဲပြားတဲ့ confidence level တွေအတွက်ကျွန်တော်တို့ null hypothesis ကို reject လုပ်တဲ့မလုပ်တဲ့ဆိုတဲ့အဆုံးဖြတ်ချက်မျိုးကိုချရပြီလို့ယူဆပါတယ်ဒီဥပမာမှာเนาะသတိပြုရမှာကျွန်တော်တို့အမျိုးသမီးတွေရဲ့ဟလားကိုယ်လေးချိန်100နဲ့ညီပြီး100နဲ့နည်းတယ်ဆိုတော့ null hypothesis ကို 95% confidence level မှာတော့ကျွန်တော်တို့ reject လုပ်နိုင်ခဲ့ပေမဲ့ 99% မှာတော့ကျွန်တော်တို့ fail to reject ဖြစ်သွားပါတယ်เนาะဒီသဘောတရားဒီကျွန်တော်တို့ hypothesis testing ကိုနားလည်သဘောပေါက်ဖို့ဘယ်ကူတင့်တော်မဲ့ဥပမာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ရွေးချယ်တင်ပြရခြင်းဖြစ်ပါတယ်ကောင်းပါပြီကျွန်တော်ဒီနေ့သင်ခန်းစာကိုညီကုန်းမချုပ်ခင် hypothesis testing မှာပါဝင်တဲ့ step တွေအကုန်လုံးကိုပြန်လည်တင်ပြလိုပါတယ်။ဘာကြောင့်လဲဆိုတော့ဒီ step တွေအားလုံးကိုကျွန်တော်တို့အောင်မြင်စွာလေ့လာခဲ့ပြီးဖြစ်ပါတယ်เนาะ hypothesis null hypothesis နဲ့ alternate hypothesis ပါလဲကျွန်တော်တို့အချိန်တစ်ခုယူပြီးတင်ပြခဲ့သလို level of significance ဆိုတာလဲကျွန်တော်တို့ confidence level တွက်တဲ့သင်ခန်းစာမှာဆိုရင်တော်တော်လေးကျွန်တော်ရှင်းပြထားတာရှိပါတယ်။ဒါအပြင် Z test ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာเนาะနှစ်ခုနဲ့ကျွန်တော်လေ့လာခဲ့တယ်။အခုတခါ decision လုပ်တဲ့အပိုင်းမှာလဲဒီနေ့သင်ခန်းစာအပါဝင်ဆိုရင်ကျွန်တော်တို့ null hypothesis ကိုဘယ်လိုအခြေအနေမျိုးမှာ reject လုပ်လို့ရလဲ reject လုပ်လို့မရလဲဆိုတာကို Z score နဲ့ C critical ကိုနှိုင်းယှဉ်ပြီးတော့ကျွန်တော်ညီကုန်းချုပ်ပြီး decision ပြုလုပ်နည်းကိုတင်ဆက်ခဲ့ပြီးဖြစ်ပါတယ်ဒီလိုဆိုရင်ကျွန်တော်တို့ hypothesis testing နဲ့ပတ်သက်ပြီးတော့သဘောပေါက်ပြီလို့ကျွန်တော်ယူဆပါတယ်ပါဝင်တဲ့အဆင့်တွေအားလုံးကိုလည်းကျွန်တော်တို့ပြီးမြောက်စွာရှင်းလင်းပြီးဖြစ်ပါတယ်ကျွန်တော်တို့ရဲ့စီးရင်ပညာဗီဒီယိုတွေကိုเนาะအခုအောက်မှာပေးထားတဲ့ YouTube URL ကနေကျွန်တော်တို့ channel ကို subscribe လုပ်ထားပြီးဖို့တောင်းဆိုလိုပါတယ်ဆိုတော့ဒီနေ့သင်ခန်းစာကိုကျွန်တော်ညီကုန်းချုပ်မယ်ဆိုရင် rejection zone เนาะ rejection region အကြောင်းကိုထဲထဲဝင်ကျွန်တော်တင်ပြခဲ့ပါတယ်တခါ confidence interval မတူညီတဲ့เนาะ different confidence interval ဖြစ်တဲ့ critical value တွေကိုဘယ်လိုတွက်ထုတ်ရလဲเนาะ C critical ကိုဘယ်လိုတွက်ထုတ်ရလဲကျွန်တော်တင်ပြခဲ့ပါတယ်ပြီးရင်ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့တွက်ထုတ်ခဲ့တဲ့ critical value 95% နဲ့ဒီနေ့သင်ခန်းစာမှာကျွန်တော်တွက်ထုတ်ခဲ့တဲ့ 99% နှစ်ခုကိုရှင်းပြီးတော့เนาะအဲ့ဒီနှစ်ခုတန်ဖို့နဲ့ကျွန်တော်တို့ရဲ့ Z score ကိုရှင်းပြီးတော့ဘယ်အခြေအနေမှာကျွန်တော်တို့ null hypothesis ကို reject လုပ်နိုင်တယ်ဘယ်အချိန်မှာတော့ reject လုပ်ဖို့မအောင်မြင်ခဲ့ဘူးလဲဆိုတာကိုတင်ပြခဲ့ပါတယ်เนาะအထူးသဖြင့် higher confidence level များမယ်ဆိုရင် lesser chance to reject null hypothesis เนาะ null hypothesis ကိုအောင်မြင်စွာညှင်းဆိုနိုင်ဖို့အတွက်အခွင့်အရေးဟာနည်းမှာဖြစ်ပါတယ်เนาะဒီ concept ကိုကောင်းစွာနားလည်ဖို့လိုပါတယ်ဒီသင်ခန်းစာထဲမှာရှင်းလင်းမှုတစုံတရာမရှိဘူးဆိုရင်ထပ်ခါတလဲပြန်လဲကြည့်ရှုခြင်းအပြင်ဖြည်းဖြည်းချင်းစီသဘောပေါက်နားလည်မှာဖြစ်ပါတယ်เนาะပညာရပ်တစ်ခုကိုကျွန်တော်တို့လေ့လာရင်စိတ်ရှိဖို့လိုပါတယ်တစ်ချိန်တစ်ခါသဘောမပေါက်ရုံနဲ့ကျွန်တော်တို့လက်ပန်းမချသင့်ပါဘူးเนาะအစအနေပြန်ကြည့်ပြီးသွားရင်ဒီလိုနဲ့ဖြည်းဖြည်းချင်းနားယူဝပြီးတော့သဘောပေါက်လာတာမျိုးခဏကျွန်တော်ကြုံတွေ့တာမျိုးရှိပါတယ်ကောင်းပါပြီနောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်တို့စီးရင်ပညာရပ်ကိုဆက်လက်လေ့လာပါမယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေ